့နိုင်ငံအတွက်ပုံမချန့်ခိုင်တဲ့မိသားစုကိုတိစောက်ကြပါစို့ Nestle Beverage Enrich Moment ဟာအရသာထုတ်ခဲ့ပြီးတန်တက်ပုံမပါဝင်ပါတယ်စက်ခိုင်ထက်မြက်သားလုံးဖို့အတွက် Nestle Beverage Enrich Moment အသစ်အကယ်မီကြိုတင်ရင်ခုံတန်ဆိုဟိုလေးနှစ်တားလည်းဟိုဒီအဲဘုတ်ဖွဲ့ရလည်းကိုအသိပညာရှင်တွေအတတ်ပညာရှင်တွေအားလုံးစုပြီးတော့ဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ်တယ်သူတို့ကနေမှတကယ်တော်တဲ့သူတွေကိုလည်းနှစ်စဉ်နှစ်တိုင်းလည်းရွေးထုတ်ပေးတယ်မှန်ကန်တဲ့သူတွေလည်းဖြစ်တယ်ပေါ့နော်အဲ့ဆိုတော့ဒီနှစ်မှာလည်းတကယ်တော်တဲ့သူတွေထိုက်တန်တဲ့သူအကယ်ဒမီဆိုတာလည်းတကယ်ထိုက်တန်တဲ့သူတွေပဲရရှိမှာပါအဲ့ဒီအတွက်လည်းဘသူရရကိုကဝမ်းသာမှာပါဟုတ်